ားလုံးပဲမင်္ဂလာနံနက်ခင်းပါကျွန်တော်ကတော့ဒေါက်တာမြင့်တောင်းဖြစ်ပါတယ်ငိမ့်စာရေဦးခွဲစိတ်ကုသိုလ်ဆိုင်ဝန်ကြီးပါဒီကနေ့ကျွန်တော်တို့ဇီဖန်းကုမ္ပဏီရဲ့စီစဉ်တင်ဆက်မှုအနေနဲ့ပြည်သူ့ကျန်းမာရေးပညာပေးကဏ္ဍတစ်ခုကိုဒီနေ့မနေ့စတင်ဟောပြောမှာဖြစ်ပါတယ်တကယ်တော့မှရှိတဲ့လူသားတွေအားလုံးဟာလူသူ့ကျန်းမာရေးပြဿနာတရားအနေနဲ့ဖြစ်ပေါ်လေးရှိတဲ့ယောဂအသီးသီးကိုကဘာနဲ့အဝမ်းနိုင်ငံတန်းကလိုလိုအထိမ့်မတ်နှစ်စင်ခန္ဓာလေးတွေကျင်းပပြုလုပ်လေးရှိပါတယ်။အဲ့ဒီထဲမှာပိန်းလို့ခေါ်တဲ့နာကျင်မှုဝေဒနာနဲ့ပတ်သက်လို့ဒီပြဿနာကြီးဟာလူသားတရလုံးအတွက်ကဘာလုံးအတွက်နိုင်ငံတိုင်းအတွက်ကြီးမားတဲ့ကျန်းမာရေးပြဿနာတစ်ခုအနေနဲ့သတ်မှတ်လေးရှိပါတယ်။အဲ့တော့နှစ်စင်နှစ်တိုင်းအောက်တိုဘာလရဲ့ဒုတိယဘက်ကို World Pain Day လို့ခေါ်တဲ့နာကျင်မှုဝေဒနာကုသကာကွယ်ရေးနေ့အနေနဲ့ကမ္ဘာ့ကျန်းမာရေးအဖွဲ့ကြီးနဲ့နိုင်ငံတကာအဖွဲ့အစည်းတွေကသတ်မှတ်ပြီးတော့နိုင်ငံတိုင်းလိုလိုကျင်းပပြုလုပ်လေးရှိပါတယ်။အဲ့တော့ကျွန်တော်တို့မြန်မာနိုင်ငံမှာလည်း World Pain Day ကိုအထိမ့်မှတ်တစ်ခုအနေနဲ့ကျင်းပလာခဲ့တာခုဆိုရင်၄နှစ်မြောက်ရှိခဲ့ပါပြီ။အဲ့တော့ World Pain Day နဲ့ပတ်သက်လို့ဒီနေ့မှာတော့ထူးထူးခြားခြားအနေနဲ့ကျွန်တော်တို့ပြည်သူလူထုရဲ့ကျမ်းမာရေးအသိပညာဗုဒ္ဓတာတိုးတက်ပြန့်ပွားစေရေးအတွက်နာကျင်မှုဝေဒနာနဲ့ပတ်သက်တဲ့ကျမ်းမာရေးဆိုင်ရာအသိပညာဗုဒ္ဓတာကြီးတိုးပွားစေဖို့ဆိုပြီးတော့ရည်ရွယ်ပြီးတော့ပြည်သူလူထုအတွက်ဒီလူထုကျမ်းမာရေးပညာပေးကဏ္ဍကိုတင်ဆက်လိုပါတယ်ကျွန်တော်တို့ဆေးဘက်ဆိုင်ရာဆရာဝန်တွေသူနာပြုတွေအတွက်တော့ Pain Education လို့ခေါ်တဲ့နာကျင်မှုဝေဒနာကျမ်းမာရေးပညာပေးတွေကအခါအားလို့ဆိုတာမကြာကျွန်တော်တို့ပြုလုပ်ပေးလေးရှိပါတယ်ပြည်သူလူထုအတွက်ကိုရည်ရွယ်ပြီးတော့နာကျင်မှုဝေဒနာနဲ့ပတ်သက်တဲ့ကျန်းမာရေးပညာပေးဖို့တော့ကျွန်တော်တို့လုပ်ခဲ့တာမျိုးအလွန်နှဲပါတယ်အဲဒါကြောင့်မို့ဒီနှစ်မှာတော့ World Pain Day 2024နဲ့ပတ်သက်လို့အထိမ့်မတ်တစ်ခုအနေနဲ့ပြည်သူလူထုရဲ့ကျန်းမာရေးပညာပေးကဏ္ဍကိုမြင့်တင်ပြီးမှဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့လုပ်ခဲ့တဲ့ဆရာဝန်တန်းတလျှောက်နာကျင်မှုဝေဒနာခံစားနေရတဲ့လူနာတွေကိုကုသမှုဆိုင်ရာအတွေ့အကြုံနဲ့ပတ်သက်လို့ပြည်သူလူထုအတွက်သိမှတ်ဖွယ်ရာကျမ်းမာရေးဘုရားဆိုင်ရာလေးတွေကိုဒီမှာမိတ်ဆက်ပေးခြင်းပါပဲအဲ့တော့ World Pain Day 2024မှာနှစ်စဉ်နှစ်တိုင်းဆိုသလိုကျွန်တော်တို့theme လို့ခေါ်တဲ့ရည်ရွယ်ချက်လေးတွေထားရှိပါတယ်ဒီနှစ်အတွက် World Pain Day ရဲ့ theme က Demographic Entrepreneurship Technology เนาะ Define the Frontiers of Future Economy ဆိုတဲ့ခေါင်းစဉ်လေးနဲ့ထူးထူးခြားခြားလေးဖော်ပြထားတာကိုတွေ့ရတယ်ဒါကပြည်သူလူထုအတွက်နားလည်မှုလွယ်အောင်လို့เนาะကျွန်တော်အနေနဲ့မြန်မာမြို့ပြုထားတာရှိပါတယ်အဲ့ဒါကတော့နာကျင်မှုဘေးမြန်မာနေစုပေါင်းစွမ်းအားဖြင့်ကာကွယ်ပေးဆိုတဲ့ခေါင်းစဉ်မှာအဓိကကတော့နာကျင်မှုဝေဒနာဒီတူးတယောက်တည်းကြိတ်ပြီးခံစားပြီးတော့တူးကောင်းတယောက်ကောင်းစီးကုနေလို့ရတဲ့ယောဂမျိုးမဟုတ်တော့ဘူးရေမြေပထူကြီးအနေထားရဆေးဘက်ဆိုင်ရာအဖွဲ့အစည်းတွေပညာရှင်တွေနောက်ပြီးတော့နီးပညာပိုင်းဆိုင်ရာဆေးဘက်ဆိုင်ရာနီးပညာပိုင်းဆိုင်ရာတိုးတက်မှုတွေသုတေသနလုပ်ငန်းတွေအားလုံးပေါင်းစုပြီးတော့လူအများတွေ့ကြုံခံစားနေရတဲ့နာကျင်မှုဝေဒနာကိုစုပေါင်းအားနဲ့ဝိုင်းဝန်းအဖြေရှာဖြေရှင်းပြီးတော့တက်တာရအောင်ကုသပေးတဲ့နီးစနစ်ဒီဒါ 21st အလွန် 22nd เนาะ century ရာစုနှစ်ကဥတီချက်ဖြစ်လာတယ်ဆိုတာလေးကို World Pain Day 2024ကမိမောင်းထိုးပြလိုက်တာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီအခန်းကဏ္ဍတွေမှာလုပ်သားပြည်သူတွေအတွက်အဓိကသိမှတ်ဖွယ်ရာနာကျင်မှုဝေဒနာနဲ့ပတ်သက်တဲ့ဘူးသူစားလေးတွေကိုဝေမျှပေးခြင်းပါတယ်နာကျင်နေဆိုတာလူတိုင်းလိုလိုဘဝတက်တက်တာရောတချို့ဆိုရင်နေ့စဉ်နဲ့အမျှရောမကြာခဏဆိုသလိုရောအနည်းနဲ့များဆိုသလိုခံစားရတဲ့ဝေဒနာတစ်မျိုးဖြစ်တယ်အဲ့တော့နာကျင်မှုကဘာလဲဆိုတာကိုเนาะဘာယောဂလဲဆိုတာကိုပြောပြเสียမလို့တော့ဖြစ်ပါတယ်အဲ့တော့
တချို့တော့နာကျင်မှုတွေတော်တော်များများကတော့ခံစားတဲ့နာကျင်မှုဖြစ်တဲ့အတွက်ကြောင့်ကိုနီးကိုဟန်နဲ့ဖြေရှင်းလိုက်လို့ရတယ်တချို့တဲ့နာကျင်မှုတွေကတော့နော်စိတ်ပြက်စရာကောင်းလောက်အောင်ခြောက်ခြားပွဲကောင်းလောက်အောင်တည်ကျင်လောက်အောင်တည်သွားတာမှကောင်းသေးတယ်ဒီနာကျင်မှုဝေဒနာကြီးကိုမခံစားနိုင်တော့ပါဘူးဆိုတော့ညဉ့်ညူနေရရှာတဲ့လူနာတွေတွေ့ဘူးကြမှာဖြစ်ပါတယ် Pain is more terrible lot of mankind than no even death itself ပေါ့လူသားရဲ့လူဖြစ်လာရင်နာကျင်မှုဝေဒနာဟိုးရှေးဦးကဘာဦးခါကပင်အခုချိန်ထိနောင်လည်းပဲရှိနေဦးမှာဖြစ်ပါတယ်အဲ့တော့ဒါလေးကိုကျွန်တော်တို့ဒီချာသိဖို့เนาะအသေးစိတ်လေးသိဖို့လိုပါတယ်အဲ့တော့အရင်တော့ကတော့နာကျင်မှုဆိုတဲ့ဝေဒနာကိုလက္ခဏာတစ်ခုအနေနဲ့ယောဂတစ်ခုရဲ့လက္ခဏာတစ်ခုအနေနဲ့ပဲသတ်မှတ်ထားခဲ့ရတာကအခုဆိုရင်ねနာကျင်မှုဆိုတာဒီ pain disorder လို့ခေါ်တဲ့ယောဂဝေဒနာတစ်ခုအနေနဲ့သတ်မှတ်လာတဲ့အနေအထားရှိပါတယ်လက္ခဏာတစ်ခုတောက်တင်မကဘဲနဲ့အကြောင်းတရားတွေတစ်ခုတော့၎င်းတစ်ခုတည်းပိုးရ၎င်းအာလုံးပေါင်းစုံပြီးတော့ဖြစ်ပေါ်လာတတ်တဲ့ဝေဒနာတစ်ခုဆိုတာကိုအလုံးဝလက်ခံလာတာပါအဲ့တော့ကျွန်တော်တို့နိုင်ငံအပါဝင်ပေါ့လေအာရှမှာပိန်ရဲ့ပြဿနာပေါ့နာကျင်မှုဝေဒနာရဲ့ပြဿနာကလူစုကြမ်းကြီးပြဿနာတစ်ခုအနေနဲ့ရှိနေပြီလားလို့သူတည်တနာပြုချက်တွေပြန်ကြည့်ရင်တက္ကသိုလ်2009ခုနှစ်လောက်ကစင်ကာပူနိုင်ငံမှာလေ့လာချက်တစ်ခုလုပ်တဲ့အခါမှာသူ့ population ရဲ့900ခန့်လုံး1000ခန့်လုံးလောက်ကနာကျင်မှုဝေဒနာတစ်မျိုးမျိုးကိုခံစားနေရတယ်။ဟောင်ကောင်တို့ဖိလစ်ပိုင်တို့မှာဆိုလို့ရှိရင်17ရာခိုင်နှုန်း12ရာခိုင်နှုန်းလောက်အထိနာကျင်မှုဝေဒနာတစ်မျိုးမျိုးခံစားနေရတယ်ဆိုတာစေုံစေကံစစ်တမ်းတွေကဖော်ပြနေပါတယ်။အဲ့တော့လူကြီးတစ်ခုလုံးရဲ့ population ရဲ့12ရာခိုင်နှုန်းလောက်အထိထိခိုက်ခံစားနေရတယ်ဆိုတော့ကျန်းမာရေးပြဿနာတကယ်တမ်းတော့ပေါ်သေးသေးမဟုတ်ဘူး။တော်တော်ကြီးမားတဲ့ပြဿနာတစ်ခုဆိုတာတွေ့ရတယ်။ကျွန်တော်တို့မြန်မာနိုင်ငံမှာလဲရန်ကုန်ပြည်သူ့ဆေးရုံကြီးမှာရှိတဲ့ Chronic Pain Care Center ဆိုတာရှိပါတယ်ကျွန်တော်ဦးနှောင်းနိုင်အောင်ကျော်ဌာနရဲ့ရှေ့မှာတည်တံ့အဆောင်လေးတစ်ခုရှိပြီးတော့ကြံခဲ့တဲ့နှစ်ပေါင်း30လောက်တည်းကစတင်ခဲ့တဲ့ Chronic Pain Clinic ဆိုတာလေးရှိတယ်နာရာရှိနာကျင်မှုဝေဒနာကုသရေးစင်တာဆိုပြီးတော့ဖွင့်လှစ်ထားပြီးတော့ဆရာဝန်ကြီးတွေစုပေါင်းပြီးတော့အဲ့ဒီမှာအချိန်ပိုင်းနဲ့လူနာတွေပြုစုကုသပေးတဲ့ဌာနရှိပါတယ်။အဲ့ဒီဌာနရဲ့စင်းစရာတွေကိုကြည့်လိုက်တဲ့အခါပို့ပြီးတော့ကျွန်တော်တို့ထိတ်လန့်တုန်လှုပ်စရာဖြစ်သွားတယ်။ Chronic Pain Clinic ကိုလာတဲ့လူနာ population ရဲ့42ရာခိုင်နှုန်းကအယိုးအကျော်အစ်စ်ဆိုင်ရာဝေဒနာနဲ့ပတ်သက်တဲ့နာကျင်မှုတစ်မျိုးမျိုးကိုခံစားနေရတာတွေ့ရခေါင်းကိုက်ခြင်းကိုက်မယ်လယ်ပင်းနာခြင်းနာမယ်ခါနာတာဖြစ်ခြင်းဖြစ်မယ်ပေါင်စစ်ဒူးစစ်ကိုက်တာဖြစ်ခြင်းဖြစ်မယ်လက်တီထုံကျင်နာတာဖြစ်မယ်အဲ့တော့အယိုးကြောစစ်ဆိုင်ရာနဲ့ပတ်သက်တဲ့နာကျင်မှုဝေဒနာဒီကဘာမာရောနိုင်ငံတကာမှာရောကျွန်တော်တို့နိုင်ငံမှာပါနာကျင်မှုဝေဒနာတဲ့မှာအကြီးမားဆုံးပြဿနာတစ်ခုအနေနဲ့ရှိနေတာကိုတွေ့ရပါကိုယ်ကိုယ်ကိုမိကုံးစစ်တမ်းလေးတွေထုတ်ပြီးတော့အဖြေရှာကြည့်အောင်ပေါ့။နာကျင်ခြင်းဟာယောဂလားဝေဒနာလားပေါ့။ယောဂလိုပဲဆိုဆိုဝေဒနာလိုပဲဆိုဆိုကျွန်တော်တို့နာကျင်ခြင်းကိုဘယ်လိုပုံဖော်ကြည့်ကြမလဲပေါ့။ယောဂနဲ့ဝေဒနာနဲ့တစ်ခုနဲ့တစ်ခုမတူဘူးပေါ့။ယောဂဆိုတာရုပ်ပိုင်းဆိုင်ရာဖောက်ပြန်မှုမျိုးအကြောင်းတစ်ခုခုရောက်ကိုယ်ခန္ဓာရဲ့အစိတ်ပိုင်းတစ်ခုခုခြုံရင်းပျက်စီးတယ်ဆိုရင်ယောဂလို့ခေါ်တာပေါ့။နော်body damage ပေါ့ body ရဲ့အစိတ်ပိုင်းတစ်ခုခု damage ဖြစ်သွားတယ်ပျက်စီးသွားရင်နာမှာပဲဒါကသဘာဝတရားပဲပေါ့အဲ့ဒီနာနေတဲ့เนาะပျက်စီးမှုကိုစိတ်ကနေပြီးတော့ formulate လုပ်ပြီးတော့ပြန်လဲခံစားတာပေါ့ကြိုက်ခြင်းကြိုက်မယ်တင်းကျင်တင်းမယ်တောင့်ခြင်းတောင့်မယ်ပူခြင်းပူမယ်เนาะစာလောင်တာဖြစ်ခြင်းဖြစ်မယ်ထုံကျင်တာဖြစ်ခြင်းဖြစ်မယ်ပုံစံမျိုးမျိုးနဲ့ကျွန်တော်တို့ရဲ့စိတ်ကinterpret လောက်တာပေါ့အဲ့ခံစားမှုကြတာဝေဒနာလို့ခေါ်ကြတာပေါ့ဗုဒ္ဓဘာသာတရားမှာလည်းယောဂနဲ့ဝေဒနာအဲ့လိုခွဲခြားပြတာကိုတွေ့ရတယ်ကျွန်တော်တို့ဗုဒ္ဓကစိတ်ခံစားမှုเนาะရုပ်ကဖောက်ပြန်မှုကိုစိတ်ကခံစားတာဒီ
experience of feeling ပေါ့သူကြတာတကူကဗုဒ္ဓဘာသာတရားရအဲ့လိုခွဲခြားစိတ်ပြပြီးဝေဒနာကိုလှုပ်ထားတဲ့ဟာကျွန်တော်တို့ International Association for Study of Pain ရဲ့ Pain Definition ပြန်ကြည့်ရင်လည်းသူကလည်းပဲ Pain ကို experience တကူအနေနဲ့ပဲသတ်မှတ်တယ်အတွေ့အကြုံခံစားမှုပေါ့အဲ့တော့ဒီမှာဘာနှစ်ခုกว่าလဲဆိုတော့ကိုယ်ခန္ဓာအစိတ်ပိုင်းတကူအကြောင်းတစ်ခုခုကြောင့်ဖောက်ပြန်နေပျက်စီးတယ်အဲ့ပျက်စီးတာကောင်းသွားလို့ရှင်ဖောက်ပြန်မှုကရော့ကျသွားတယ်ဖောက်ပြန်မှုရပ်တန့်သွားလို့ရှင်ခံစားမှုကလည်းအလိုလျောက်เนาะတက်တာသွားဖို့ရပ်တန့်သွားဖို့ရှိတာပေါ့ဒါနဲ့လူတွေမှာထူးခြားတာကတစ်ဖက်ကပျက်စီးမှုတွေရော့နေသွားလို့ရပ်တန့်သွားလို့ရှိရင်စိတ်ခံစားမှုအတွေ့အကြုံတွေကရက်တက်သွားမယ်စာစိတ်ခံစားမှုတွေကရံဖန်ရံခါကြဆက်ပြီးဖြစ်နေတတ်တယ်ရက်မသွားအောင်ပြန်လဲတွေးမိတိုင်းရင်နာတယ်ဆိုတာမျိုးလို့ပြန်လဲတွေးမိတိုင်းနာကျင်နေတတ်တယ်အဲ့ဒါကလူစိတ်ပိုင်းဆိုင်ရာရဲ့အလွန်ထူးခြားတဲ့ဝိသေသတစ်ခုပေါ့တခါလေးချင်းကိုမတိလိုက်မတိပါတာနဲ့ကြံခဲ့တဲ့တစ်နှစ်လောက်ကလက်လေးကိုဓာလေးရှာသွားတာပဲဖြစ်ဖြစ်နှင်းစီပန်းကဆူလေးတစ်ခုပဲဆူလိုက်တာပဲဖြစ်ဖြစ်တရက်နဲ့အတွင်းပျောက်သွားပြီးတော့နောက်တလားနှစ်လားသုံးလားလောက်ကြတဲ့အခါအဲ့ဒီလက်ကပြန်နာလာတယ်တခါလေဘလောက်ထိနာလဲဆိုဒီလက်ထိတ်တင်ဆူးတဲ့နေရာတွေနာတာမဟုတ်ဘဲနဲ့လက်တစ်ချောင်းလုံးထုတ်ခြင်းကြိုက်ခဲ့တယ်နောက်တစ်ချိန်ထပ်တန်းရမရဘဲနဲ့ကိုနာကျင်မှုဝေဒနာကိုပြန်လဲပြီးတော့ခံစားရတဲ့စိတ်ခံစားမှုဝေဒနာကြီးလဲပိန်ပဲ This is psychological pain လို့ခေါ်တာပေါ့ဟိုဟာက physical pain ပေါ့နော်ရုပ်ပိုင်းဆိုင်ရာအရာနာကျင်မှုစိတ်ပိုင်းဆိုင်ရာနာကျင်မှုရုပ်ပိုင်းဆိုင်ရာနာကျင်မှုပျောက်သွားပြီးတော့စိတ်ပိုင်းဆိုင်ရာနာကျင်မှုဆက်ပြီးကြံနေတတ်တဲ့သဘာဝတရားရှိတယ်အဲ့လိုလူနာမျိုးတွေကျွန်တော်တို့အများကြီးတွေ့ရပါတယ်ဒါကအလွန်ကိုကျုပ်ထွေးပြီးတော့ကုသခဲ့တဲ့အခြေအနေမျိုးဖြစ်သွားတာကိုတွေ့ရပါတယ်ဒါလေးကလည်းကျွန်တော်တို့သိမှတ်เสียရပေါ့နာကျင်ခံစားမှုဆိုရဲ့စိတ်ပညာဝေါ်ဟာရအဓိပ္ပာယ်ဘာလဲလို့နောက်ထပ်မေးခွန်းတစ်ခုစမ်းစစ်ချက်ထုတ်လိုက်ရင်နားလဲဆိုတာဗာလဲဆိုတာသိလားဆိုတာနားလဲဆိုတာနာတာပဲပေါ့ဘယ်နေရာပဲကိုခန္ဓာရဲ့ဘယ်နေရာအစိတ်ပိုင်းမှာဖြစ်ဖြစ်နားတယ်ဆိုရင်ဒါနားတယ်လို့သတ်မှတ်တာဒါကကျွန်တော်တို့ဘာမှဝိဝါဒကွဲစရာမိခွန်းထုတ်စရာမရှိဘူးလူနာတယောက်ကကျမလက်မောင်းနားတယ်ဆိုဒါကျမလက်မောင်းနားတာပဲလက်မောင်းနားရောဟုတ်ကဲ့လားလို့မြည်စရာအကြောင်းမရှိတော့ခြွင်းချက်တော့ရှိတာပေါ့လေမနာဘဲနဲ့နာကျင်အောင်ဆောင်တဲ့မလင်းဂရင်းတို့ဟာမျိုးတွေလည်းရံဖန်ရံခါရှိတတ်တယ်ဒါကတိကျပြဿနာစိတ်ပိုင်းဆိုင်ရာတိကျပြဿနာတစ်ခုပေါ့နော်တကယ်တမ်း physical pain ကတော့လူနာကြီးက information ယူလိုက်တာနဲ့ကျွန်တော်ခေါင်းကြိုက်တယ်ကျွန်တော်ခါနာတယ်ကျွန်တော်ဒူးနာတယ်ဆိုတာလူနာကပဲတင်ပြလေးရှိတယ်ဇယဝန်ကသိပြီးတော့မေးစရာမလိုဘူးတော့ဘယ်နေရာမှာပဲဖြစ်ဖြစ်နာတယ်ဆိုနာတာပါပဲအဲ့တော့1989ခုနှစ်တုန်းကနိုင်ငံတကာအဖွဲ့အစည်းအကြီးဆုံးနိုင်ငံတကာအဖွဲ့အစည်းတစ်ခုဖြစ်တဲ့ International Society for Study of Pain ဆိုတဲ့အဖွဲ့ကြီးက Pain ရဲ့ definition ကိုပုံဖော်ခဲ့တယ်အခုချိန်ထိလည်းမှန်နေတော့မယ်ဆို Pain is described as unpleasant sensory and emotional experience အလွန်ကိုရိုးရှင်းတာဆိုတော့ကျွန်တော်ပြောပြီးဖြစ်တဲ့အသိပဲတရားမှုတွေအကုန်လုံးပါသွားတယ် unpleasant ဆိုတာမခံတာတာပဲနော်မခံတာတာအနာမခံတာတဲ့အနာရှိသလိုလှစ်လူရှုထားနိုင်တဲ့အနာရှိကိုလှစ်လူရှုလို့ကိုမရတယ်မခံတာတဲ့နာကျင်မှုကိုရှိတယ်အဲ့တော့ unpleasant ဆိုတဲ့ကောဒါကမခံတာတဲ့ sensory and emotional sensory ဆိုတာရုပ်ပိုင်းဆိုင်ရာခံစားမှု emotional ဆိုတာစိတ်ပိုင်းဆိုင်ရာခံစားမှုအဲ့တော့မခံတာတဲ့ရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာခံစားမှုကိုနာကျင်မှုလို့သတ်မှတ်တယ်ပေါ့နော်နာကျင်မှုလို့သတ်မှတ်တယ်ဒါကအလွန်ကိုစီလျော်တဲ့ definition ဖြစ်ပြီးတော့အခုချိန်ထိမှန်ကန်နေသေးပေါ့မှန်ကန်နေသေးဒီဇာတ်လေးကိုကျွန်တော်တို့ကြည့်လိုက်လို့ရှိရင်နာကျင်မှုဝေဒနာထဲမှာအများဆုံးဖြစ်တဲ့ musculoskeletal pain ပေါ့အယိုးကြောဆင်းနဲ့ဆိုင်တဲ့နာကျင်မှုဝေဒနာတွေကတကဘာလုံးမှာဘယ်လောက်လောက်ထိရှိနေလဲဆိုရင် 1.7 billion เนาะလူကြီး 1.7 billion လောက်ကဒီ musculoskeletal pain လို့ခေါ်တဲ့အယိုးကြောဆင်းနဲ့ဆိုင်တဲ့နာကျင်မှုဝေဒနာတမျိုးမျိုးခံစားနေရတယ်လို့သတ်မှတ်တယ်။အဲ့ဒီထဲမှာမှခါနာမှုကအများဆုံးပဲ။လယ်ပင်နာတာခါနာတာန
เนาะดูนาราปองนาราตะชาอสิมิตินาราอะดีดีบ่เลยไอ้ห่าမျိုးရှိจ้ะအဲ့တော့နာကျင်မှုဝေဒနာကိုရေဘူးအားဖြင့်เนาะအကြောင်းရင်းပေါ်မူတည်ပြီးခွဲခြားလို့ရတယ်ပထမတစ်ခုကခန္ဓာကိုယ်ရဲ့အစိတ်ပိုင်းအယိုးကြောစစ်ဖြင့်ဖြစ်မယ်ကလီစာဖြင့်ဖြစ်မယ်အဲ့ဒီမှာဝေဒနာတစ်ခုခုကြောင့်ထိခိုက်တန်ရာတစ်ခုခုကြောင့်เนาะနာကျင်နေဆိုတော့ nociceptive pain ဆိုတော့เนาะဝေဒနာလက္ခဏာမျိုးတစ်ခုနောက်ခန္ဓာကိုယ်ရဲ့နာကျင်မှုတွေကိုတည်ဆောင်သွားတဲ့ဆက်တွေလမ်းကြောင်းဖြစ်တဲ့အာယုံကြောတွေကိုထိခိုက်မိရင်လည်းနာကျင်မှုဝေဒနာကိုခံစားရတယ်ဒီလိုကြတော့ neuropathic pain လို့ခေါ်ကြပြန်နောက်တစ်ခုကြတော့စောစောကဖော်ပြထားတဲ့အကြောင်းနှစ်မျိုးစလုံးကြောင့်ဖြစ်တဲ့ mix pain ပေါ့အယိုးကျတဲ့ထိခိုက်ဒဏ်ရာရတယ်အာယုံကြောလည်းထိခိုက်ဒဏ်ရာမူရတယ်နော်ဝင်းတင်းကလီစာတစ်ခုခုလည်းထိခိုက်ဒဏ်ရာမူရတယ်အဲ့လိုဟာမျိုးဖြစ်တဲ့ပြင်စိတ်ခံစားမှုဟာလိုအပ်တာတည်းပိုးပြီးတော့ပြင်းထန်တဲ့နာကျင်မှုဝေဒနာမျိုးခံစားလာပြီဆိုရင်စိတ်ပိုင်းဆိုင်ရာနဲ့နှီးနွယ်တဲ့ psychogenic pain ဖြစ်သွားတာเนาะ physical pain နာမှာကပဲ ਨੇ psychogenic pain ဖြစ်သွားတာเนาะတချို့ကြတော့ဘယ်လိုမျိုးခင်မီနှီးပညာတွေနဲ့မှတွက်ချက်တိုင်းတာစစ်ဆေးလို့မရပဲ ਨੇ အကြောင်းကိုရှာမရတဲ့နာကျင်မှုဝေဒနာမျိုးတွေလည်းရှာရှာပြောပါတွေ့ရသေးတယ်အဲ့ကြတော့ကျွန်တော်တို့ကအီဂျူပက်တစ်ပိန်ပေါ့အကြောင်းရှာမရတဲ့နာကျင်မှုဝေဒနာလို့လည်းခေါ်အဲ့တော့စိတ်ဝင်စားစရာကောင်းတာနာကျင်မှုအကြောင်းတရားတွေကအများကြီးရှိနေကြတယ်ပေါ့အဲ့လိုမျိုးအတွေ့အကြုံမျိုးတွေတစ်ချိန်ချိန်မှာအကြီးအကျယ်ဖြစ်ခဲ့ဘူးတဲ့ဆိုရင်အဲ့ဒီနာကျင်မှုဟာဘဝရဲ့နောက်ဆုံးချိန်ထိကိုဆက်လက်ပြီးတည်ဆောင်းတော့တာတွေ့ရဒါလည်းနောက်ထပ်ထူးခြားမှုတစ်ခုဥပမာအဖြစ်မွေးကင်းစအရွယ်မိဘကဒီကလေးကိုအလွန်ကိုပင်ပင်ပန်းပန်းခက်ခက်ခဲခဲနဲ့နာကျင်မှုဝေဒနာတွေအမေကခံစားပြီးတော့မှဒီကလေးကိုမွေးဖွားခဲ့တယ်ဆိုရင်ထူးခြားတာတစ်ခုကအဲ့ဒီကလေးရဲ့ဘဝတက်တာကြောင့်လည်းနာကျင်မှုကလည်းဆူဆူဝါးဝါးခံစားအောင်တွေ့ရတယ်။နောက်ဆုံးချိန်ထိနားမုတ်တစ်ချိန်ချိန်ကအလွန်ပြင်းထန်တဲ့ထိခိုက်ဒဏ်ရာမျိုးဥပမာအဖြစ်ကားတိုက်မှုခံရတယ်ဆိုပါစို့နားမုတ်15ပြည့်အမြင်ပြုတ်ကြလို့တကူလုံးမှာရှိရဲ့အယိုးစစ်တွေတော်တော်များများကျိုးသွားပြီးတော့နာကျင်မှုဝေဒနာကိုပြင်းပြင်းထန်ထန်ခံစားရတယ်။ဒါမှမဟုတ်လဲအလွန်ကြီးကျယ်ပြီးတော့နာကျင်စရာကောင်းတဲ့ခွဲစိတ်ကုသမှုမျိုးကိုအကြိမ်ကြိမ်ခံစားရတဲ့လူမျိုးဟာသူ့စိတ်ကူကဘုအလွန်ကိုခက်သွားတယ်။သူ့ရဲ့နာကျင်မှုဝေဒနာရဲ့ past experience ပေါ့။နော်အတိတ်အတွေ့အကြုံဒီအနာဂတ်မှာဖြစ်ပေါ်လာမဲ့နာကျင်မှုဝေဒနာကိုဆက်လက်တည်ဆောင်သွားလေးရှိတယ်။ဒါတွေကကျွန်တော်တို့လူနာတွေမှာအများရန်တွေ့လေးရှိတဲ့ပြဿနာပေါ့။နိုင်ငံတကာရဲ့သုတေသနပြုချက်မှာလည်းဒါတွေတွေ့တာပေါ့။အဲတော့နာကျင်ခြင်းကိုဖြစ်တိုင်းဖြစ်တိုင်းအကြောင်းနဲ့အကျိုးဆိုတာရှိတယ်။အကြောင်းတရားတစ်ခုရှိရမယ်။ပြီးရင်သူ့ရဲ့နောက်ဆက်တွဲဆိုးကျိုးတစ်ခုဖြစ်ပေါ်တာပေါ့။အဲတော့ခန္ဓာကိုယ်ရဲ့အစိတ်ပိုင်းတစ်ခုထိခိုက်ပျက်စီးတယ်အဲ့ဒီဖြစ်စေတဲ့အကြောင်းအရာကိုစိတ်ကခံစားတယ်စိတ်ကအတွေ့အကြုံယူတယ်နော်ခံတာတာရှိမယ်မခံတာတာရှိမယ်နော်နာကျင်မှုဝေဒနာလေးရနောက်စိတ်ဝင်စားဖို့ကောင်းတဲ့နာကျင်မှုဝေဒနာနဲ့ပတ်သက်တဲ့မိခွန်းထုတ်စရာတစ်ခုကလူတိုင်းလူတိုင်းဟာနာကျင်မှုဝေဒနာကိုတန်းတူညီမျှခံစားရလေးရှိသလားသူလည်းဆူဆူတယ်ကိုယ်လည်းဆူဆူတယ်နာပုံချင်းမတူကြအောင်သူလည်းအယိုးကျတယ်ကိုလည်းဒီယိုးပဲကျတယ်ဒါပေမဲ့နာကျင်မှုဝေဒနာခံစားရခြင်းမတူညီကြဘူးအဲ့ဒါဘာကြောင့်လဲဆိုတာသူတည်တနာဆိုင်ရာဆန်းစစ်ချက်ကြီးအများကြီးထွက်ပေါ်လာတယ်အကြမ်းများအဖြစ်ပြောတယ်ဆိုရင်တော့ခန္ဓာကိုယ်ပျက်စီးထိခိုက်တဲ့အတိမ်နဲ့ပေါ်မူတည်ပြီးတော့ခံစားမှုမတူကြဘူးအသက်အရွယ်ပိုင်းခြားပေါ်မူတည်ပြီးခံစားမှုမတူကြဘူးအထူးသဖြင့်ငယ်ရွယ်နုပျော်တဲ့ကလေးလေးတွေနဲ့အသက်အလွန်ကြီးပြီးတော့နော်အုံမင်းမဆန်းဖြစ်တဲ့လူတွေရဲ့နာကျင်မှုကြီးလူလက်ပိုင်းတန်ဆောင်းတဲ့အရွယ်တွေပုံပြီးခံစားရလေရှိတယ်။ gender ပေါ့ယောက်ျားမိန်းမမျိုးသမီးတွေကတော့အမျိုးသားတွေရဲ့နာကျင်မှုဝေဒနာကိုပုံမပြီးခံစားရလေရှိတယ်။ပုံပြီးနာတတ်တယ်ပေါ့နော်နောက်တစ်ခုက belief လူတွေရဲ့ခံယူချက်အယူဆယုံကြည်မှုပေါ်မူတည်ပြီးတော့လေနာကျင်မှုဝေဒနာအပြောင်းလဲရှိတတ်တယ်psychosocial ပေါ့ psychosocial background က
သူ့ရဲ့စိတ်ပိုင်းဆိုင်ရာလူမှုရေးပိုင်းဆိုင်ရာခံစားမှုတွေဥပမာအဖြစ်ပင်ပန်းဆင်းရဲပြီးတော့ဝမ်းစာအတွက်ရှာဖွေနေရတဲ့เนาะလူတွေစိတ်ဆင်းရဲကိုယ်ဆယ်ဖြစ်နေတဲ့လူတွေဝေဒနာတစ်ခုဖြစ်လို့နာကျင်ပြီဆိုရင်သူများတဲ့ပုံပြီးနာကျင်မှုခံစားမှုရှိတယ် psychosocial context ပေါ့ background ပေါ်မူတည်ပြီးဖြစ်တယ်ဆောစောကကျွန်တော်ပြောခဲ့တဲ့ previous pain ဆိုရင်ပေါ့အတိတ်ကာလကနာကျင်မှုဝေဒနာရဲ့ဒဏ်ကိုဘယ်လောက်ထိစိုးစိုးဝါးဝါခံစားရလဲဆိုတဲ့ပုံမှန်မူတည်ပြီးတော့လဲခံစားမှုပုံချင်းမတူကြအောင်အဲနောက်စိတ်ဝင်စားစရာသူတင်နာပြုချက်တကူက genetics ပေါ့ဗီဇပေါ်လဲမူတည်တယ်သူရဲ့ genomic study လုပ်လိုက်လို့ရှိရင်နာတတ်တဲ့ gene ပါတဲ့လူကနာကုန်းနာတတ်တယ်ဘလို့မှကိုထိန်းလို့မရအောင်နာတတ်တယ်အဲ့ဒါကတော့ genetics နဲ့ပိုင်းတဲ့မျိုးရိုးဗီဇနဲ့ပတ်သက်တဲ့မူတည်ပြီးတော့နာကျင်မှုဝေဒနာတွေတယောက်နဲ့တယောက်မတူကွဲပြားခြားနားပြီးတော့ခံစားရတယ်ဆိုတဲ့ဟာလဲစိတ်ဝင်စားစရာတစ်ခုကောင်းတယ်အဲ့တော့ကိုဘယ်သေးပါလဲနော်ပုံမှာမူတည်တာပေါ့ emotional ဖြစ်တဲ့လူအရန်ကိုစိတ်လှုပ်ရှားလွယ်ထိခိုက်လွယ်တဲ့လူတွေမှာလည်းနာကျင်မှုဝေဒနာပို့ပြီးတော့ခံစားရလေးရှိတယ်။အလွန်ကိုစိတ်ကောလူရောဖိစီးနေရတဲ့ environment မှာနေတဲ့လူတွေမှာလည်းနာကျင်မှုဝေဒနာပို့ပြီးခံစားရတာတွေ့ရတယ်။အာယုံကြောဆိုင်ပါယောဂရှိနေတဲ့လူတွေမှာလည်းနာကျင်မှုဝေဒနာခံစားရတာတွေ့ရတယ်။ပညာတတ်ခြင်းမတတ်ခြင်းအသိပညာရှိခြင်းဘုဒ္ဓတာရှိခြင်းမရှိခြင်းပေါ်မူတည်ပြီးတော့လည်းနာကျင်မှုဝေဒနာခံစားပုံတွေမတူတာကိုတွေ့ရတယ်။เจ้านี่อายีป่ะไอ้ลูกอายีปอมูตีပြီးတော့ကျွန်တော်တို့တွေเนาะခံစားလေးရှိတယ်အဲ့တော့လူသားမျိုးနွယ်လို့စကလေးကနာကျင်မှုဝေဒနာဆိုတာပါလာတာပဲသွေးနဲ့ကိုသားနဲ့ကိုစပြီးတိဆောက်ထားပြီးတဲ့နာကျင်မှုဆိုတာအစောအူဆုံးယောဂရှေးအကြဆုံးယောဂလို့ပြောမယ်ဆိုပြောလို့ရတာပေါ့အဲ့တော့ဟိုးချိန်တွေကသိပ္ပံပညာရှင်တွေphilosopher တွေရှိခဲ့ကြတာပဲလေအဲ့တော့နာကျင်မှုဝေဒနာကို theory မျိုးမျိုးထုတ်ပြီးတော့ယူဆချက်အမျိုးမျိုးတွေထုတ်ခဲ့တာယနေ့ချိန်ထိပဲဆိုပါစို့ယနေ့ချိန်ထိပဲเนาะဒါပေမဲ့ဟိုးရှင်းနှစ်ပေါင်းများများစွာ BC ရာစုနှစ်တော်တော်လောက်ထဲကဆယ်စုနှစ်လောက်ထဲကနာကျင်မှုဝေဒနာသည် body and mind ပေါ့ကိုယ်ခန္ဓာကြီးနဲ့အုံနောက်အာယုံကြောနဲ့တိုင်းရိုက်ဆက်နွယ်မှုရှိတယ်ဆိုတာအရင်ကတည်းကသိခဲ့ကြ theory အမျိုးမျိုးထုတ်ခဲ့တယ်နောက်ပိုင်းမှာတော့လူခန္ဓာကိုယ်ကြီးရဲ့ biophysiology လို့ခေါ်တဲ့ဇီဝကမဖြစ်စဉ်ကြီးကိုသိပ္ပံနည်းကြကြအသေးစိတ်ရှာဖွေတွေ့ရှိလာတဲ့အချိန်မှာတော့ဒီ theory ကတဖြည်းဖြည်းနဲ့ပြောင်းလဲလာတယ်တချို့ရှေးယူဆသီအိုရီကဆက်လက်မှန်နေဆဲဖြစ်ပြီးတချို့ရှေးယူဆသီအိုရီတွေကတော့ပြောင်းလဲပြီးတော့ပုံမသိရှိလာတယ်အသေးစိတ်ပို့ပြီးကြာလာတာကိုတွေ့ရတယ်နော်အသေးစိတ်ပို့ပြီးကြာလာတာကိုတွေ့ရတယ်အဓိကကတော့နော် brain နဲ့ body နဲ့ body and mind ပေါ့နော်ဘာသာတရားရှုတော့အပြင်ယုံနဲ့နံရဲ့အတူရှင်တွဲဖြစ်ပြီးအတူရှင်တွဲပျောက်ကွယ်သွားတယ်ဆိုတဲ့အချက်ကအခုသိပ္ပံပညာရှင်တွေ့ရှိတဲ့အချက်ထဲမှာနောက်ဆုံးတွေ့ရှိချက်တွေဖြစ်လာတာပေါ့เนาะအခု 21st century ရဲ့နောက်ပိုင်းကုန်ကန်ဒီလောက်မှာ neurometrics theory ဆိုတာဒါနောက်ဆုံးပေါ်တဲ့ theory ပါပဲအဲ့ဒီမှာကုသမှုရဲ့ကျွန်တော်တို့ design ကိုပြောင်းလဲပြစ်လိုက်တဲ့နောက်ဆုံး theory တစ်ခုဖြစ်လာ neurometrics ဆိုတာလဲ body နဲ့ mind ကိုအခြေခံပြီးတော့နော်ဖြစ်ပေါ်လာတဲ့เนาะဆက်နွယ်မှုပေါင်းကူးမှုเนาะ modulate လို့ခေါ်တဲ့အဆင့်ဆင့် single ဖြစ်ပေါ်မှုဒီရဲ့ complex theory ဖြစ်ခုဖြစ်လာတာပေါ့ complex theory ဖြစ်လာပေါ့เนาะတော်တော်ကိုရှုပ်ထွေးနေနေတဲ့เนาะ theory ဖြစ်တယ်အခြေခံအားဖြင့်ပြန်ကြည့်ရင်ရုပ်ပိုင်းဆိုင်ရာနဲ့စိတ်ပိုင်းဆိုင်ရာရဲ့ပူတွဲဖြစ်ပေါ်မှုစင် गे စင် गे ဖြစ်ပေါ်မှုပြောင်းလဲမှုအချိန်တိုင်းပျက်စီးသွားမှုဆိုတော့เนาะ neurometrics theory နဲ့ပုံဖော်ထားတဲ့เนาะ pain theory ကဒါနောက်ဆုံးတွေ့ရှိကြပဲအဲ့ဒီ pain theory ပေါ်မှာမူတည်ပြီးတော့ကျွန်တော်တို့ကုသမှု 21st century ရဲ့ pain ကိုလောက်တဲ့ကုသတဲ့ကုသနည်းစနစ်ကလုံးဝကိုပြောင်းလဲသွားတာเนาะလုံးဝကိုပြောင်းလာ
ဟိုချိန်တည်းကကျွန်တော်တို့တွေတိခဲ့ကြတယ်ရှေ့ရှေ့ခါတည်းက pain ဆိုတာ signal တစ်ခုပဲအချက်ပြတဲ့ information တစ်ခုပဲဟာညာဘက်လက်မထိတ်မှာနာပြီးဆိုရင်တစ်ခုခုထိလိုက်ပြီးတော့တိတာပဲဖြစ်ဖြစ်ဆူးတာပဲဖြစ်ဖြစ်ကျင်သွားတာပဲဖြစ်ဖြစ်ပူတာပဲအဲ့ဒါတိတယ်ဆိုရင်ဒီရရဲ့ signal နော်လမ်းကြောင်းဟာအာယုံကြောတစ်လျှောက်တက်သွားပြီးတော့ခလေကောင်ကြောရိုးမာကြီးရရင်အုံနောက်ကိုသွားတယ်အုံနောက်ကိုတက်လာတဲ့ information ကိုပြန်ပြီးတော့ဒီအာယုံကြောလမ်းကြောင်းကပဲနောက်တစ်ဆင့်နော်ခန္ဓာကိုယ်ရဲ့လက်မထိတ်ကိုပြန်ပြီးချပေးလိုက်တယ် interpret လုပ်တယ်ငါလက်မထိတ်ကတော့စူးနေပြီနာနေပြီဆိုတာချက်ချင်းသိတယ်ဒါဒီ theory ကရင်ထဲကရှိခဲ့တဲ့ theory ပေါ့အခုလည်းပဲဒီ theory ကမှန်နေသေးပဲဒါပေမဲ့ဘာဒီပြောင်းလဲသွားလဲဆိုတော့ဒီအုံနောက်နဲ့ body ကြားမှာခက်ခဲရှုပ်ထွေးပြီးမမြင်နိုင်တဲ့เนาะ modulation တွေစင်ကဲစင်ကဲဖြစ်ပေါ်မှုစင်အသေးစိတ်တွေအဲ့ရရဲ့ပြောင်းလဲမှုတွေကတော့เนาะအခုနောက်ပိုင်းသူ့ဒေသနာတွေ့ရှိချက်အရအလွန်ရှုပ်ထွေးတဲ့ complex theory neurometrics theory ဆိုတာအဲ့ဒါတွေဖြစ်လာတာဒါကြောင့်မလို့နာကျင်မှုဝေဒနာဒီ practice လေ့ကျင့်မှုခြင်းနဲ့တတိထားမိခြင်းလေ့ကျင့်ခြင်းနဲ့เนาะဒီရာကိုကျွန်တော်တို့ပြန်ပြီးတော့เนาะပုံဖော်လို့ရတယ်ကုသလို့ရတယ်ဆိုတော့ mental practice နဲ့လောက်တာပေါ့ဘာသာတရားမှာဆိုရင်တော့ဝေဒနာနုပ္ပတ္တာလို့ခေါ်မလားပေါ့เนาะဝေဒနာနုပ္ပတ္တာလို့ခေါ်မလားပေါ့နာကျင်မှုဝေဒနာရဲ့သဘောတဘာဝအဖြစ်မှန်ကိုပြန်လည်စင်ကျင်သုံးသပ်ပြီးတော့เนาะမိမိကိုယ်ကို mind practice လုပ်လိုက်တဲ့ဤနဲ့ကုသရင်နာကျင်မှုဝေဒနာတော်တော်များများကိုဖြည့်ရှင်းလို့ရတယ်ဆိုတော့သိပ္ပံပညာဆိုင်ရာအယူအဆနဲ့ကုသမှုထုံးနေအများကြီးတွင်တင်ကြဲကြဲဖြစ်လာတာကိုတွေ့ရအဲ့တော့နာကျင်မှုဝေဒနာဒီเนาะကောင်းလက္ခဏာလားအဆိုးလက္ခဏာလားလို့မေးเสียရှိတယ်အကောင်းလက္ခဏာကဘာလို့ဆိုလိုတာလဲဆိုရင်နာကျင်မှုကိုတိမြင်နိုင်တဲ့အတွက်ကြောင့်ကျွန်တော်တို့ယောဂဝေဒနာတခုဖြစ်လာပြီးမဖြစ်လာဘူးဆိုတာကိုစောစီးသိနိုင်တယ်တကယ်လို့ဒါကျွန်တော်ကိုမှမနာဘူးဆိုရင်ကျွန်တော်တို့ခန္ဓာကိုယ်တခုလုံးမှရစရာမရှိအောင်ထိခိုက်ဒဏ်ရာမှုတွေနဲ့ပြည့်နေနေမှာပေါ့နာတတ်တဲ့အသာနာတတ်တဲ့စိတ်ရှိတဲ့အတွက်ကြောင့်နာကျင်မှုကိုရှောင်ရှားနိုင်တယ်နာလာရင်လည်းကြိုတင်ပြီးတော့ရှောင်ရှားနိုင်တယ် This is the protective mechanism ပေါ့မိမိကိုယ်ကိုကာကွယ်ရဲ့နီးစနစ်တစ်ခုအနေနဲ့နာကျင်ခြင်းဟာဒါကောင်းကျိုးလက္ခဏာပဲဥပမာအဖြစ်လေးဖြတ်ထားတဲ့လူအုံနောက်နိုင်အောင်ကြောဖြစ်ထားတဲ့လူဘာမှကိုမသိတဲ့လူတယောက်ကမီးကိုကန်ကြည့်လဲပူမှန်းမသိဘူးရေကန်ကြည့်လဲအေးမှန်းမသိဘူးကိုယ့်လက်ကိုဒါနဲ့လှီလဲနာလို့နာမှမသိဘူးဆိုရင်ဒါမကောင်းဘူးပေါ့နော် protective mechanism ပြတ်သွားတာပေါ့နောက်တစ်ခုက negative impact ကိုပြန်ကြည့်မယ်ဆိုရင်တော့နာကျင်မှုဝေဒနာကြောင့်ရုပ်ရောစိတ်ကောခံစားမှုတွေလူတွေခံစားနေကြရတယ်ရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာထိခိုက်မှုဖြစ်တယ်3လလောက်နာကျင်မှုဝေဒနာဆွဆွမြဲမြဲခံစားရလူတွေကြည့်လိုက်ပါရုပ်ပိုင်းဆိုင်ရာရောစိတ်ပိုင်းဆိုင်ရာရောအလွန်ကိုချိုးရင်းသွားတာကိုတွေ့ရတယ်နော်ဒါတစ်ခုနောက်တစ်ခုကတော့နာကျင်မှုဝေဒနာရဲ့အတိတ်နဲ့ပုံမူကြည့်ပြီးတော့ကျွန်တော်တို့ရဲ့စေကုသချက်ဒီကောင်းလာလားမကောင်းလာလားအောင်မြင်လားမအောင်မြင်လားဆိုတဲ့ indicator တစ်ခုအနေနဲ့လည်းနာကျင်မှုကိုအသုံးချလို့ရတယ်ဒါကလည်းကောင်းတဲ့ဘက်ကလက္ခဏာပေါ့အရင်တော့ဘိုင်းအောင်နေဦးတက်ပေါက်တယ်အရန်ကိုနာကျင်တယ်ခွဲစိတ်ကုသလိုက်တယ်နာရာကျင်တာလုံးဝမရှိတော့အဲ့တော့နာရာကျင်တာပေါ်မူတည်ပြီးတော့ယောဂတစ်ခုကောင်းလာလားမကောင်းလာဘူးဆိုတာကိုပြောတဲ့ indicator တစ်ခုအနေနဲ့သုံးလို့ရတယ်ဆိုတော့အကောင်းဘက်ကအဆိုးဘက်ကနှစ်ခုစလုံးရှိနေတာပေါ့နော်မကောင်းတဲ့အချက်တစ်ခုကပါလဲဆိုတော့ negative impact တစ်ခုက economy ပဲတကဘာလုံးမှာနာကျင်မှုဝေဒနာကြောင့်စေကုသနေရတဲ့စေကုသဈေးကိုပြန်ကြည့်မယ်တကဘာလုံးမှာထုတ်နေတဲ့နာကျင်မှုဆိုင်ရာဈေးဝါးတွေဤပညာတွေ energetic တွေပေါ့ကဘာမှာအများဆုံးထုတ်လုပ်တာပဲဈေးဝါးတွေထဲမှာ energeticလို့ခေါ်တဲ့နာကျင်မှုဝေဒနာကိုတက်တာစေတဲ့ဈေးဝါးများအယောင်းအအတွက်ဆုံးထုတ်လုပ်မှုအများဆုံးထဲမှာပါတယ်เนาะထုတ်လုပ်မှုများဆိုဘယ်ရကွာနိုင်ဘယ်ကျွန်တော်တို့ဖြစ်နေ
ဘာအကြောင်းနဲ့ပဲဖြစ်နေပြီနာကျင်မှုကပါလာတာပဲဆိုတော့နာကျင်မှုကိုတက်တာစီရဲ့ဆေးဝါးနေရာတကာမှာသုံးဝင်တယ်ယောဂတိုင်းမှာသုံးဝင်တယ်ဆိုတော့ဆိုတဲ့သဘောကဆေးဝါးထုတ်လုပ်မှုစရိတ်တွေလုံးဆွဲမှုတွေကုသမှုကုန်ကျမှုတွေမှာပိန်းကြောင့်နာကျင်မှုဝေဒနာကိုကုသတဲ့ဆေးဝါးစရိတ်ကအကြီးမားဆုံးအသုံးဆွဲရဆုံးเนาะ health budget တစ်ခုဖြစ်တယ်ဆိုတာเนาะ impact ကပြနောက်တစ်ခုကနာကျင်မှုဝေဒနာကြောင့်ကိုယ်ကာယဆိုင်လှုပ်ရှားမှုတွေမလုံနိုင်တဲ့အတွက်ကြောင့်ကိုယ်ရည်ကိုယ်စိတ်တွေကျဆင်းလာလုပ်ငန်းခွင်တွေပြတ်တာเนาะလုပ်ငန်းခွင်တွေပြတ်တယ်မိမိလုပ်နေကြအလုပ်ကိုမလုပ်နိုင်တာเนาะကိုယ်ရည်ကိုယ်စိတ်ကျဆင်းလာစိတ်ပိုင်းဆိုင်ရာအားနည်းချက်တွေရှိလာတာအဲ့အရာတွေကလည်း negative impact အနေနဲ့เนาะရှိနေစေပဲပေါ့เนาะရှိနေစေပဲဒါလေးတွေကကျွန်တော်တို့သိရမယ့်ဟာလေးတွေပေါ့ pain cycle ဆိုတာရှိတယ်။နာကျင်မှုဝေဒနာဖြစ်ပြီးနောက်ဆက်ပါဆိုပဲဖြစ်မလဲ။နော်။ပထမဆုံးတော့ functional impairment လုံးနေကြမလုံးနိုင်လမ်းလျှောက်နိုင်တဲ့လူကလမ်းလျှောက်နိုင်ဘူး။အားကစားလုပ်နေတဲ့လူကအားကစားဆက်မလုပ်နိုင်ဘူး။နော်။ဇပွဲပေါ်မှာထိုင်ပြီးတော့စေးစကြီးလုပ်တဲ့လူကလည်းမလုပ်နိုင်ဘူး။ကွန်ပျူတာလုပ်တဲ့လူကလည်းမလုပ်နိုင်ဘူး။နော်။ကိုယ်အင်အားစိုက်ပြီးလုပ်ရတဲ့လူတွေကလည်းအကုန်လုံးရပ်တန့်သွားတယ်။ functional impairment ဖြစ်တယ်။ပါရှင်မဲ့အမဲဖြစ်တာကြာလာတဲ့အခါ psychological distress ဖြစ်တာပေါ့စိတ်ပိုင်းဆိုင်ရာဝင်လာတယ် psycho ဝင်လာတာပေါ့ကိုလုံးနေကြလို့ဒီမလို့အောင်ဆိုစိတ်သက်ကြဆင်းလာတယ်ဆိုရင်ပူပန်မှုတွေဖြစ်တာငါဒီယောဂနဲ့ပဲတစ်တလုံးနေရတော့မှလာဒီနာကျင်မှုဝေဒနာကိုငါတည်တဲ့ကြည့်ပဲခံစားလို့ဆိုရင်ဆိုရင်စိတ်တွေဝင်လာတယ်အဲ့တော့လှုပ်ရှားမှုကမလောက်ရမှလည်းကြောက်လာတယ်ကြောက်လာတဲ့အခါမှာကျွန်တော်တို့မှာရှိတဲ့ energy တွေကြွက်သားတွေအယိုးစစ်တွေအကုန်လုံးဟာနော်ပုံမှန်လှုပ်ရှားမှုမလုပ်နိုင်တဲ့အတွက်ကြောင့်အားနည်းလာတယ်နော် psychomotor dysfunction ဖြစ်လာတာပေါ့ဖင်လာပြီးတော့ဒီကြွက်သားတွေအယိုးစစ်တွေတိမ်တည်လာတယ်အားနည်းလာတယ်ဆိုရဲနောက်ွယ်မှာတစ်ခါထပ်ပြီးတော့နာကျင်မှုဝေဒနာကဆိုးလာပြန်အောင်ဒီတန်တရားဝေယောဂယူလဲသွားပြီးတော့ chronic pain တွေမှာတွေ့ကြုံရလဲရှိတဲ့ဒီဂွင်းဆက်တွေကဆက်ပြီးဖြစ်လာတာပေါ့နော်အဲ့တော့နာကျင်မှုကိုတိုင်းတာလို့ရသလားဘယ်လောက်နာတာလဲနော်ဘလိုနာတာလဲဘလောက်တိုင်းတာကြီးပြင်းထန်လဲဆိုတော့သိပ္ပံဏိကြတိုင်းတာလို့ရတယ်အချိန်ပိုင်းကာလအနေနဲ့သတ်မှတ်တယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ကဘာနဲ့သတ်မှတ်လို့ရလဲဆိုတော့เนาะနာကျင်မှုဝေဒနာတစ်လအတွင်းဖြစ်တယ်ဆိုရင် acute pain လို့ခေါ်ကြတယ်တစ်လနဲ့သုံးလလောက်ကြာရှည်လာပြီဆိုရင်ဒါ sub acute ပေါ့เนาะလက်တလုံးနာကျင်မှုတွေနည်းနည်းပိုလာတယ်နာတာရှည်နာကျင်မှုဖြစ်လာဖို့အတွက်တာဆူလာတာပေါ့တကယ်လို့နာကျင်မှုဝေဒနာတွေကုသရတဲ့၎င်းမကုသပဲနေတဲ့၎င်း၃လထက်ပိုပြီးတော့ consent ဖြစ်လာတယ်၃လထက်ပိုပြီးဆက်ပြီးဖြစ်နေပြီဆိုရင်ဒါ chronic pain ဖြစ်သွားပြီเนาะနာတာရှိနာကျင်မှုရဲ့ဘောင်ထဲဝင်သွားပြီအဲ့တော့တလ၃လ၃လထက်ကျော်တယ်ဆိုပြီးဒါအကြမ်းမြင့်ခံမှန်းလို့ရတယ်နောက်တစ်ခုကနာကျင်မှုဝေဒနာကို rating scale အနေနဲ့ဒီပုံလေးမှာပြထားတဲ့အတိုင်း0ဝင်10ထိလူရဲ့နာကျင်မှုဝေဒနာရဲ့လူရဲ့မျက်နှာအသွင်ပြင်ခံစားမှုကိုကြည့်ပြီးတော့เนาะ grading လေးတွေသတ်မှတ်လို့ရတော့เนาะ0ရနေပြီးတော့เนาะ4လောက်ထိဆိုရင်ဒါခံတာတဲ့နာကျင်မှုလို့ခေါ်တယ်မျက်နှာအပြုံးမပြက်ဘူးเนาะအပြုံးမပြက်ဘူးအဆင့်5ရရင်ပြီးတော့အဆင့်8လောက်ရောက်လာပြီဆိုလို့ရှိရင်တော့မျက်နှာကစိုးရင်စိတ်တွေနာကျင်စိတ်တွေเนาะမျက်နှာအသွင်ပြင်လေးတွေမျက်နှာပြက်လာပြီအဲ့ဒါမျိုးတွေ့လာပြီဆိုရင်တော့မခံတာတဲ့နာကျင်မှုတွေဝင်သွားပြီတကယ်လို့အဆင့်8ကရင်30ထိရောက်သွားပြီဆိုရင်တော့ဒါကအလွန်အလွန်မခံနိုင်တဲ့เนาะနာကျင်မှုမျိုးတေလောက်အောင်နာကျင်မှုမျိုးကိုယ့်ကိုယ်ကိုတတ်သိခြင်းလောက်အောင်နာကျင်မှုမျိုးเนาะအဆုံးဆုံးတော့နာကျင်မှုမျိုးတာမီနယ်ဘိန်းတွေဖြစ်သွားပြီဥပမာကင်ဆာယောဂဝေဒနာအကြီးအကျယ်ခံစားနေရတဲ့နောက်ဆုံးအချိန်နာကျင်မှုမျိုးစီဒါ scale အပြင်တွက်ချင်း8 to 10လောက်ရှိတာပေါ့เนาะအဆင့်8အဆင့်30လောက်တိရှိတာအဲ့လိုမျိုးနဲ့လဲကျွန်တော်တို့တိုင်းတာလို့ရတယ်ကောင်းပြီကျွန်တော်တို့နာကျင်မှုကိုတတ္တဝါတွေပေါ့လူတတ္တဝါအသိဉာဏ်ရှိတဲ့တတ္တဝါတွေကဘယ်လိုတုံ့ပြန်ကြသလဲဒါလဲစိတ်ဝင်စားစရာကောင်းတယ်တချို့ကဘလောက်ပဲနာနာအန်ကျိတ်ပြီးသီးခံနိုင်တယ်အန်ကျိတ်ပြီးသီးခံနိုင်တယ်တချို့မိမိကိုယ်ကိုစိတ်ကိုကောင်းသွားကြင့်ကြံထားတဲ့လူတွေကြတော့ဘလောက်ပဲနာကျင်နာကျင်
လစ်လူရှုထားနိုင်တယ်လစ်လူရှုထားနိုင်တယ်ဥပမာအဖြင့်ဘာသာတရားရဇန်ဝင်စားနိုင်တဲ့လူတွေပဲဖြစ်ဖြစ်ဒါမှမဟုတ်သတိပဋ္ဌာန်တရားကိုကောင်းကောင်းလေ့ကျင့်ထားတဲ့လူပဲဖြစ်ဖြစ်ဒီကံဒီနောက်ဆုံးအချိန်ဘယ်လောက်ထိပြင်းထန်တဲ့ဝေဒနာခံစားခံစားဝေဒနာကိုလှစ်လျူရှုထားနိုင်တယ်တချို့ကြတော့နာကျင်မှုဝေဒနာကိုလုံးဝကိုသီးမခံနိုင်ဘူးအမြဲတမ်းအော်ဟစ်ညှဉ်းညူနေရတယ်တချို့ကြလည်းတုံလုံးခြောက်ချတယ်စိတ်ကနာမငြိမ်ပါဖြစ်တယ်တချို့ကြတော့လည်းအကုန်လုံးကိုအိတ်သွန်ဖောင်ပေါက်လွန်ချပြီးတော့နာကျင်မှုဝေဒနာခံစားရတဲ့အချိန်ငိုကြွေးမိတမ်းလာရရှိတယ်နော်တချို့ကြတော့psychological upset ပေါ့စိတ်ဖောက်ပြန်မှုတိဖြစ်သွားတယ်တချို့ကြတော့나ကျင်မှုတွေကဘယ်လောက်တိဆိုလဲဆိုရင် pain shock လို့ခေါ်တယ် deeply မေ့မြောသွားတဲ့အချိန်လည်းဖြစ်တတ်တယ်เนาะတချို့မိမိစိတ်ကိုမိမိခိုင်ခိုင်မာမာမြတ်တည်နိုင်တဲ့လူများကြတော့ကိုယ့်ကိုယ်ကိုတတ်တည်တဲ့အချိန်ဖြစ်သွားကြတယ်ကျွန်တော်တို့တွေအိတ်ဆေးတွေအများကြီးတောက်ပြီးကိုယ့်ကိုယ်တတ်တည်သွားတဲ့လူတွေစေယုံဘဝရင်ခုံချပြီးတတ်တည်သွားတဲ့လူနာကျင်မှုဝေဒနာအောင်နော်ဒါမို့ကျွန်တော်ကိုတနည်းနည်းနဲ့တတ်လိုက်ပါတော့ဒီဝေဒနာကိုမခံစားနိုင်ပါဘူးလို့ဆိုတော့ညှဉ်းညူနေတဲ့လူနာတွေလည်းတွေ့ဘူးတယ်အဲ့တော့အကြောင်းမျိုးမျိုးပေါ်မူတည်ပြီးတော့နာကျင်မှုတွေလူတွေကပုံစံမျိုးမျိုးနဲ့တုံ့ပြန်နေရှိတယ်ပေါ့နော်ပုံစံမျိုးမျိုးနဲ့တုံ့ပြန်နေရှိတယ်အဲ့တော့လူသားပြည်သူတွေအကုန်လုံးကိုယ်စိတ်နှပြကျမ်းမာချမ်းသာပြီးတော့နာကျင်မှုဝေဒနာဘေးမှကင်းစင်နိုင်ကြပါစေ။ဒီစီစဉ်ကိုဖြစ်မြောက်အောင်လုပ်ပေးတဲ့ Zifan Company ကိုလည်းဒီနေ့နေပြီးတော့အထူးကျေးဇူးတင်ရှိကြောင်းပြောကြရင်လည်းဤကုန်းချုပ်ပါတယ်။အားလုံးကျေးဇူးတင်ပါတယ်။Zifam, caring for well-being.